ယနေ့ရန်ကုန်မြန်မာဘုံသတင်းဆောင်ကတင်ပြမယ့်သတင်းကတော့စာပေပိမှန်85နှစ်မြောက်စင်ရတုအထိမ်းမှတ်အခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ပြည်ချိုင်းဝန်ကြီးဌာနပုံနေရင်းနဲ့ထဝေရေးဦးစီးဌာနစာပေပိမှန်85နှစ်ပြည့်စင်ရတုအထိမ်းမှတ်အခမ်းအနားကိုဩဂတ်စ26ရက်နေ့နေ့စနေကရန်ကုန်မြို့ကျော်တရာမြို့နယ်ကုံတယ်လမ်းနဲ့38လမ်းတောင်ရှိစာပေပိမှန်ခန်းမမှာကျင်းပရာနိုင်ငံတော်စီမံခန့်ခွဲရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်းကဗီဒီယိုမက်ဆေ့ဖြင့်မင်းကိုပြောကြားကြောင်းသိရပါတယ်။အခမ်းအနားသို့ပြည်အောင်စုဝန်ကြီးများဖြစ်ကြတဲ့ဦးမောင်မောင်ဦး၊ဦးကိုကိုလှိုင်း၊ဦးကိုကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်း၊ကာကွယ်ရေးဦးစီးချုပ်ရုံးမှဒုတိယဗိုလ်ချုပ်ကြီးတပ်ပုံ၊ဒုတိယဗိုလ်ချုပ်ကြီးမျိုးစောသိန်း၊ရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ညွန်ဝင်းဆွေ၊ဒုတိယဝန်ကြီးများ၊တိုင်းဒေသကြီးဝန်ကြီးများ၊ဌာနဆိုင်ရာအကြီးအကဲများစာပေပညာရှင်များနဲ့ဖေးကြားထားသောဧည့်သည်များတက်ရောက်ကြပါတယ်။ရှေးဦးစွာနိုင်ငံတော်ဝန်ကြီးချုပ်ကဗီဒီယိုမက်ဆေ့ဖြင့်မင်းကိုပြောကြားပါတယ်။အဲ့ဒီနောက်စာပေပိမှန်ရဲ့သမိုင်းမှတ်တမ်းပုံရိပ်ဗီဒီယိုမှတ်တမ်းကိုပြသပါတယ်။အဲ့ဒီနောက်ပြည်ချိုင်းဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးမောင်မောင်အောင်ကဂုံးပြုအမစကားပြောကြားပါတယ်။ဆက်လက်ပြီးပြည်အောင်စုဝန်ကြီးဦးကိုကိုကဂုံးပြုအမစကားပြောကြားပါတယ်။အဲ့ဒီနောက်တက်မတော်ကြီးရဲ့မိသားစုများနဲ့အလူရှင်များကစာပေရန်မုံငွေအတွက်လှူဒါန်းတဲ့ငွေကြက်သိန်းပေါင်း 2140 ကိုစည်ရေးချုပ်ဒုတိယဘိုလ်ချုပ်ကြီးမျိုးစောသိန်းကပေးရလှူဒါန်းရာဆရာကြီးဦးမောင်မောင်လက်နောက်ကလက်ခံရယူပါတယ်။ဆက်လက်ပြီးတက်မတော်ကြီးရဲ့မိသားစုများကစာပေပညာရှင်များအားလှူဒါန်းတဲ့လက်ဆောင်ပစ္စည်းများကိုဒုတိယဘိုလ်ချုပ်ကြီးတပ်ပုံးကပေးရရာဆရာကြီးဒေါက်တာမောင်သိန်းမောင်သိန်းတပည့်ကလက်ခံရယူပါတယ်။အဲ့ဒီနောက်တယောက်လာကြသောပုဂ္ဂိုလ်များကစာပေပိမှန်မှာတာဝန်ထမ်းဆောင်ခဲ့ကြတဲ့ဝန်ထမ်းများအားအမတ်တရာဂုဏ်ပြုလက်ဆောင်များပေးရကြပါတယ်။ဆက်လက်ပြီးပြည်အောင်စုဝန်ကြီးဦးမောင်မောင်အောင်ကရည်ညွှန်းချက်စီစီရေးအဖွဲ့မြန်မာနိုင်ငံသတင်းမီဒီယာကောင်စီမြန်မာနိုင်ငံစာရေးဆရာအသင်းအမျိုးသားစာပေစုစီစီရေးချယ်ရေးအဖွဲ့စာပေပိမှန်စာမှုစုစီစီရေးချယ်ရေးအဖွဲ့များအားဂုဏ်ပြုလက်ဆောင်များပေးရပြီးအမျိုးသားစာပေစုရှင်ဆရာကြီးစီတူဒေါက်တာခင်မောင်ညွန်းအားအမတ်တရာလက်ဆောင်ပေးရပါတယ်။အဲ့ဒီနောက်ဆရာကြီးဦးမြတ်သူတက္ကသိုလ်မြတ်သူကကျေးဇူးတင်စကားပြောကြားပါတယ်။ဆက်လက်ပြီးတယောက်လာကြတဲ့ပုဂ္ဂိုလ်များကစာပေပိမှန်85နှစ်မြောက်အထိမ်းအမှတ်အဖြစ်ခင်းကျင်းပြသထားတဲ့အမတန်ဓာတ်ပုံများနဲ့စာပေပိမှန်တိုက်ထုတ်စာအုပ်စာဆောင်များကိုကြည့်ရှုလေ့လာကြပါတယ်။စာပေပိမှန်ဟာ85နှစ်တာတတန်းတစ်လျှောက်အမောင်ခွေးရဲ့အလင်းဆောင်ဟူသောစာမုံနဲ့အညီပြည်သူလူထုပညာဗဟုသုတတိုးပွားရေးတာဝန်များကိုကျေပွန်စွာထမ်းဆောင်ရင်းစာပေသမိုင်းမှတ်တိုင်များစွာကိုစိုက်ထူနိုင်ခဲ့ကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ရန်ကုန်တိုင်းဒေသကြီး23ချိန်မြောက်မြမရွာရင်ကျေးမှုစုကာရေးတီပြိုင်ပွဲဖွင့်ပွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီး23ချိန်မြောက်မြမရွာရင်ကျေးမှုစုကာရေးတီပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုဒီကနေ့နနက်9နာရီတွင်မရန်ကုန်မြို့နယ်မြမကွန်ဗင်းရှင်းစင်တာမှကျင်းပကြောင်းသိရပါတယ်။ရှေးဦးစွာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအမစကားပြောကြားရာပြန်မောရင်ပါဝင်ရှင်မြိုင်သူများအနေနဲ့စုတစိတ်တွေရရှိခြင်းအစဉ်သာမကအမျိုးသားရင်ကျေးမှုအမွေအနှစ်များကိုထိမ့်သိမ့်မြင့်တင်နိုင်ခြင်းအစဉ်အထိကြီးမားသောအောင်မြင်မှုရရှိအောင်ကြိုးစားကြစေလိုကြောင်းရွေးရရင်ကျေးမှုအနုတုခုမှပညာရည်တွေကိုအကောင်းဆုံးထုတ်ဖော်ပြပြီးနိုင်ငံတကာအလဲမှဂုဏ်ထွေဝအောင်ဆန်းဆောင်ကြရတဲ့အကဲဖက်ပညာရှင်များအနေနဲ့မျိုးဆက်တင်များကိုအနုပညာအမွေအနှစ်တွေကိုလက်ဆင့်ကမ်းပေးလိုက်တဲ့ဆန္ဒအမှန်ဖြင့်မျှတာမှန်ကန်စွာအကဲဖက်အမှတ်ပေးရွေးချယ်ပေးကြရန်ပြောကြားပါရယ်အဲ့ဒီနောက်အခမ်းအနားအားတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဘိုးချုပ်ညွန်ဝင်းဆွေတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝန်ကြီးများနဲ့အကဲဖြတ်ပညာရှင်များကအဖဲချုပ်ဖြတ်ပြီးဖွင့်လှစ်ပေးကြပါတယ်။ဆက်လက်ပြီးဖွင့်ပွဲအထိမ်းအမှတ်အဖြစ်ဖျော်ဖြေရေးအစီအစဉ်များဖြင့်ဧကခံဖျော်ဖြေတင်ဆက်ရာတိုင်းမှုနဲ့တိုင်းဒေသကြီးဝန်ကြီးများကဂုဏ်ပြုအမတ်တရချီးမြှင့်ခွင့်များချီးမြှင့်ဂုဏ်ပြုကြပါတယ်။အဲ့ဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်တိုင်းမှုတိုင်းဒေသကြီးဝန်ကြီးများနဲ့တာဝန်ရှိသူများဟာမြန်မာကွန်ဗင်းရှင်းစင်တာအပေါ်တက်တွင်အတီးအေးပြိုင်ပွဲဝင်များရဲ့ပြိုင်ပွဲဝင်နေမှုများကို၎င်းအကပြိုင်ပွဲဝင်နေမှုများကို၎င်းကြည့်ရှုအားပေးပြီးအကဲဖြတ်ပညာရှင်များပြိုင်ပွဲဝင်များနဲ့အခမ်းအနားသို့တက်ရောက်လာကြသူများကိုရင်းရင်းနှီးနှီးတွေ့ဆုံနှုတ်ဆက်ကြောင်းသိရပါရယ်ရှင်။ဒီသတင်းကိုတော့အစမ်းကျော်ဦးကပေးပို့ထားပဲဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ကွန်ပျူတာသင်တန်းစင်ပွဲများကျင်းပပြီးထူးချွန်စွာရရှိသူများအားစုများချင်းမြင်တဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှကြီးမှုဖွင့်လှစ်သောကွန်ပျူတာအခြေခံသင်တန်းအမှတ်စဉ်6မြင်းဆောင်2020နှင့်အစိုးရရုံးသုံးကွန်ပျူတာကျွမ်းကျင်မှုသင်တန်းအမှတ်စဉ်5မြင်းဆောင်2020နှင့်လက်တွေ့အသုံးချကွန်ပျူတာကျွမ်းကျင်မှုသင်တန်းအမှတ်စဉ်10မြင်းဆောင်2020နှင့်သင်တန်းစင်ပွဲနှင့်ထူးချွန်စွာရရှိသူများအားစုချင်းမြင်ပွဲအခမ်းအနားကိုဩဂတ်စ်လ26ရက်နေ့နေ့ပိုင်းကတိုင်းဒေသကြီးအစိုးရအဖွဲ့ရောမင်္ဂလာခမ်းမရဲကျင်းပကြောင်းသိရပါတယ်။အခမ်းအနားတွင်
ရန်ကုန်တိုင်းဒေသကြီးတရားစတာရေးအဝန်ကြီးဦးစောဝင်းကရန်ကုန်တိုင်းဒေသကြီးအတွင်ဌာနဆိုင်ရာဝန်ထမ်းများရဲ့လူဆွမ်းအရင်အမြင်များဖွင့်ပြတော်တဲ့လာစေရန်နဲ့တဦးချင်းစီတွင်ဤပညာဆိုင်ရာအရေးအသွေးများကျွမ်းကျင်စွာအသုံးပြုလာစေရန်ရည်ရွယ်ပြီးကွန်ပျူတာဤပညာဆိုင်ရာသင်တန်းများကိုအဆက်မပြတ်ဖွင့်လှစ်တင်စားပေးခြင်းဖြစ်ကြောင်းပြောကြားပါရယ်အဲ့ဒီနောက်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးများဖြစ်တဲ့တရားစတာရေးရာဝန်ကြီးဦးစောဝင်းလူမှုရေးရာဝန်ကြီးဦးအောင်ဝင်းသိန်းနဲ့တိုင်းဒေသကြီးအစိုးရအဖွဲ့အတွင်းရင်းဦးညင်ကြီးမင်းနဲ့တာဝန်ရှိသူများကတင်နန်းဆရာဆရာမများအောင်အမတ်တရာကွန်ပျူလက်ဆောင်များနဲ့ချီမြင်ငွေများအားလကောင်းတင်နန်းများတွင်ပထမဒုတိယဆုရရှိသူများကိုခုံးမြူမှတ်တမ်းလောင်းနဲ့ချီမြင်ငွေများအားလကောင်းတင်နန်းဆက်လက်မှတ်များအားလကောင်းအသီးသီးပေးရချီမြင်ကြကြောင်းသိရပါရယ်ရှင်ဒီသတင်းကိုတော့စန်းကျော်ဦးကပြပိုထားပဲဖြစ်ပါရယ်